爸哥来秀，妈妈时间的就是我来看呀，就那刚才的话，我先来听。今嘛，请大家把这个，南阳那边，南阳那边，就那的来秀的系列，我所以就那的妈妈南阳嘛，后面是话片。哦，咱三点比咯，咱四点稍微难比，偏白的，怎么样？公司也吧，喏，哎咯，就我们明嘛，努比那些的呢，嘟嘟比较家里的，比如马地家里，潘弟们来说啊，阿龙们，寺庙看啥子设备吧，怎么样？哎咯，就那路 studio 的咱们家，偏嘛偏的呢 ，challenge 系列明样没？啊，过来些客商的，叫我来拿他们 ，OK， 给，不都是你呢？哎对，你呢？把我们家我们来说嘞，你来嘛，别偏白的，怎么样 ？OK， 大所以，就那路四点嘛，已经从来西，啊，过 online 嘛，客商的，比较家 video 里啊，把伊来说进来啊。Uh-oh. Okay. Ah, let's go. Good night show. Let's go. Let's go. Video. Let's go. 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 Let's go.Look at the state of my feet. I've got to try and get over there. I hold my. 如果不是亲眼所见，我是万万不敢相信的。啊不不不不不，给老毕打水了，打姑妈啥不晓得，米不晓得喏。特别咯 ，special guest 是老妹，打阿边，然后他 challenge 是 game 里来报名嘛，皮白。你搞不晓得咩？咩？就那不晓得阿龙阿边木讲个，比如阿边木咩一吃的也是个的，浙江高么喏，浙江对高高都皮的，焦灼么灼，浙江对。今天嘛，把嘞第六场的呀 ，good special guest 呢，把我们比如就那路浙江是米标多嘛，皮白嘞，都那个咯，双排呢。Don't play it enough, you're back now. Pick up on it. Oh, woman. How are you? 안녕하세요. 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 그럼, 우리가ดีล้วนไปเนี่ยดูด้วยพี่ก็เลยบลูเว็บพี่ๆบ่เนาะทอมเลยนะเราดูเตียวซองเนี่ยปัตตะดาวาทนาปาเนี่ยโหยินเนี่ยตีอ่ะだแม้ล้วนไปเนี่ยดิเอ๊ะบ่ทอมไอ้เนี่ยจาอยู่เนาะตีไล่ดากว่าดีเราไม่ต้องอ่ะดิมีดาโหอินเทอร์วิวมาดิอินเทอร์วิวนี่เพิ่งดูเลยดูเลยอ๋อโอเคดูดูได้กวินเนี่ยเราลงมาเออดีสก้าจังเลยตัวเปียวตลอดออมมิงเกิดอ่ะเว้ยเนาะอ้าวเว้ยก็ลองอ๋อดีปริตจ่ายเกเรบลูเว็บพี่ๆโอปริตเนี่ยอาเปมูยาเกเรพี่รอตะแกวายันติยุส่งเนี่ยตรวจพี่ออกเลยค่ะดีอ่ะเพลย์รูรู้ส่วนเนี่ยตะแกอเปียนติยุส่งနိုင်เกเรเนาะเออล้วป่ายเอาไว้อิงซะมีมาบ่ดีโหลမျိုးจอตอมอซอซัลแลนดเวยี้โอซะพี่ออกลักขันในเฉยอ่ะซะพี่บาริမျောลิ้นท้าแหละพี่รออะกุနောက်ဆုံးပြီးသွားတဲ့အချိန်မှာฟีดแบคနေရောဟိုငိုရဲစဉ်းစားတဲ့အတိုင်းကိုဖြစ်ချင်တဲ့ပုံစံတိုင်းတကယ်ရော result ကထွက်လာဒါသိချင်တယ်ပထမဆုံးဘာမျောလင့်လဲဆိုတော့ဒီကားဆိုင်ဟုတ်အဲ့လိုပေါ့နော်ရောက်လာတဲ့အချိန်တုန်းကအဓိကတော့အဲ့ကိုမြင့်မြတ်နဲ့ဟာရိုက်ချင်တာပေါ့နော်အကြပြီဆိုင်နေတဲ့အချိန်မှာကိုမြင့်မြတ်နဲ့ရိုက်ချင်တာသူကလည်းအတီနဲ့ဟာသလို့တာနော်ဟုတ်တယ်ဟုတ်တယ်အဲ့လွှမ်းပိုင်လည်းအဲ့လိုဟာသကိုအဲ့လိုပြောင်မှရည်ရတာမဟုတ်ဘူးတဲ့အတီနဲ့ဟာသဖြစ်တယ်နော်ဟုတ်အဲ့လိုမျိုးပေါ့နော်အရင်တော့ကျွန်တော်တို့ယင်ဟိုဂိမ်းတအားဆိုးတဲ့အချိန်ရှိရလေရရအဲ့အဲ့တုန်းကအဲ့လိုပေါ့အကူမြန်နေမြဲအမြဲတမ်းအဲ့လို PUBG ပြစ်ကြတယ်။ပြစ်ကြအဲ့လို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 ပြစ်တော့အဲ့ဒီကအခုတို့ကျွန်တော်အကူနဲ့အဲ့လိုပေါ့နော်တကားတော့ရိုက်ချင်တာအဲ့လိုအခုတို့အားအေးတဲ့ပူပိုင်းတို့ကူမြန်ကကျွန်တော်ပူပိုင်းလို့ပဲပေါ့အားပူပိုင်းတွေချလေးတယ်ရိုက်မယ်ဆိုအဲ့ဒါပြောတာတော့ကြာပြီမှာကိုဗစ်တွေပါညာတွေဖြစ်သွားပြီတော်တော်ဝေးသွားပြီးတော့မှဒီဇက်လေးပေါ့နော်ဒီလိုရိုက်ဖို့ရှိရဆိုကျွန်တော်စီရောက်လာတော့ဗာအရန်ဟိုရိုက်ချင်တာပေါ့နော်အဲ့လိုအဲ့ဒါကြောင့်လေလက်ခံပြီးရိုက်ဖြစ်တယ်ရိုက်တော့လေဟိုအများကြီးလည်းအတွေ့အကြုံတွေရတယ်ပြောလို့လည်းကောင်းပါတယ်ဟုတ်။ဩဟုတ်ပြီ။ Okay. အပလေးကကျတော့အဓိကတော့တကယ်မင်းသားကြီးရေနဲ့ပြီးတော့ဒါ front line လို့ဆိုရင်ဒါ music
ဒီဟို insert industry မှာတော်တော်ကြီးအောင်မြင်ပြီးသားအများကြီးရပြီးသားဒါပေမဲ့အဲ့လိုတကယ်ဟိုကိုယ့်ရဲ့ senior ကြီးနေတွဲပြီးတော့အဲ့လိုတကယ်အပြိုင်တရုပ်ဆောင်အောင်လုပ်မယ်ဆိုတော့ဒီရာနဲ့ပတ်သက်ပြီး plot တွေလေ့လာပုံပြင်ဆင်ပုံအဲ့ရပါရှိတယ်အဓိကကတော့ဟာတာဘယ်လဲဟာတာဟာတာတိတ်ဟာတာ very first time ဒီကကဗလဲပထမဆုံးဟာတာအရှိမဒရာမာရွေးဆိုတော့ဟာတာကိုကြာတော့နည်းနည်းကြောက်တယ်ပေါ့နော်ဆိုလူတွေကိုရီအောင်လှုပ်ဖို့ဆိုအရန်ခတ်တယ်အဲ့ဒီတော့နည်းနည်းကြောက်တယ်အဲ့ဒါမှာ senior တွေနဲ့တွေ့ရမယ်ပေါ့နော်ဆိုတော့တယောက်ချင်းစီကဒါသူတို့ရဲ့နေရာသူတို့ရဲ့ segment မှာအရန်အောင်မြင်နေတဲ့သူတွေဆိုတော့ဟိုနည်းနည်းတော့ကြောက်ပြီးရှိန်တာပေါ့နော်ဒါပေမဲ့ကိုမျိုးနဲ့ဒီလောက်တော့မရှိန်ပါဘူးဟုတ်ဒါတော့လို့ပါဟုတ်ကဲ့နော်ဒါကြောင့်ပါပေါ့အဲ့တော့ဟိုဘယ်လိုပြောမလဲကိုမင်းမြတ်နဲ့ရရှိမှတကားဗလဲကစုံပြီးတော့ဟိုကိုမင်းမြတ်နဲ့ရခင်မင်မှုတစ်ခုတော့ရှိတာပေါ့နော်ဆိုတော့တိုက်တော့မကြောက်ဒါပေမဲ့ကိုပိုင်အရင်ကြောက်တယ်ကိုပိုင်ဘယ်လိုလာမလဲကိုပိုင်နဲ့တွေ့ရဘူးလေကျွန်တော်လေဇော်ကြီးပေါ့ဟိုအမှတော့နေအောင်လုံးနေအောင်လုံးနဲ့တွေ့ရဗလဲကဘလဲနဲ့တွေ့ရဇော်ကြီးပေါ့ဟုတ်တယ်။အော်အိမ်အောင်ကြောက်ရတာဇော်ကြီးနဲ့ဟုတ်တယ်။ဟုတ်တွဲတော့ကကျော်ကြီးနဲ့။ဩအိမ်အောင်ကြောက်ရတာဇော်ကြီးနဲ့အဲ့လိုအဲ့တော့ဟိုအဲ့မှာဒီထဲမှာလည်းမင်းသမီးဟိုတန်တန်မိုးတိန်နဲ့ပါတယ်။တန်တန်မိုးတိန်နဲ့အဲ့လိုအပေးယူနေရှိရဲအာပြီးတော့ဒီအဖေနဲ့ဟလာအဲဒီလိုမျိုးဟိုဟာတာဖြစ်ရလေးတွေအကုန်လုံးဒီ plot တွေအကုန်လုံးလှလှပပလေးနဲ့အဲ့လိုမြင်မြင်စတဲ့ music တွေလေးသွားတယ်ပြီးတော့လေးယောက်စုံနဲ့ကလေးတွေလည်းရှိရပါတော့အဲ့မှာကြာရင်အဲ့လိုမျက်လုံးကြည့်လေးတွေလို့ပြောတဲ့စကားလုံးလေးလေးဦးလေးသိန်းတို့အားတွေတကယ်ပေါ့ပါလန်းဆန်းနေပါတယ်တော်တော်ကြည့်လို့ကောင်းတယ်ပေါ့နော်အဲ့မှာမေးစရာရှိတာပါလဲဆိုတော့အဲ့လိုမျိုးဒီဟာတာစကားတကားမှာပေါ့နော်အဲ့လိုရေရတဲ့အပိုင်းတွေတော့ရှိတယ်ဒါပေမဲ့အဲ့လို directing နဲ့ပတ်သက်ပြီးတော့အဲ့လိုဖိအားပေးလို့အတင်းလို့ရတာကိုယ့်အတွက်ခက်ခဲတဲ့အပိုင်းတွေပါရှိတယ်အဲဟိုဘာဖြစ်လို့လွန်ပိုင်ဆိုရင်လည်းဒါဒီဟို origin ကတခြင်းဆိုတဲ့သူလေဟုတ်အော်ဒီပလဲဆိုရင်လေ origin ကသူက miss ေပြိုင်တာလေကိုတော့အခက်ခဲတယ်ဘာဖြစ်မလဲ challenge ဖြစ်တဲ့ခါကျဘာဖြစ်မလဲဒီကားမှာတော့မကြုံခဲ့ဘူးပေါ့နော်ဩအဲကျွန်တော်ပထမဦးဆုံးရိုက်တဲ့ဟာတာကားတကားတော့ကတော့နည်းနည်းအဲ့လိုကြုံဘူးတယ်အဲလောက်ပါအောင်အဲဘလိုလဲဆိုတော့အဲ့လို dialogue တွေပေါ့နော်ဒါကြောင့်လဲဟိုပေါ့ဟိုတယောက်နဲ့တယောက်ကြတော့ directing ဘက်မှာကြတော့လေဟိုတွားကျင်တဲ့ဟိုပုံစံချင်းမတူတာလည်းပါမှာပြီးတော့ဇလန်းဇက်ွက်အရာအကြောင်းလည်းပါမှာပေါ့အဲ့တုန်းကပြောရတဲ့စကားတချို့ဟာတွေဆိုတော်တော်လေးကိုစင်ဟာဒါကြီးကဘလူကြီးလည်းမသိဟုတ်ကောဟုတ်လားဟောငါပြောရင်မိုက်ပါမလားလုံးသားနဲ့ကိုယ်လုံးသားနဲ့မသိစက်ဘူးဖြစ်နေရအဲ့လိုပေါ့တော့ငါပြောရင်မိုက်ပါကမစီမမိတာအဲ့အဲ့လိုမျိုးကြီးအဲ့တော့တော်တော်အဲ့လိုခံစားရတယ်ပေါ့နော်အဲ့လိုခံစားရတော့ဟိုပါပေါ့ဦးနိုင်ကြီးလည်းပါတယ်ဦးနိုင်ကြီးကလည်းပါတော့ဦးနိုင်ကြီးရဲ့ဇာတ်လည်းရှုပ်ရအကြောင်းတော်လည်းအများကြီးပဲဆိုတော့အဲ့ဒါလည်းငါဦးနိုင်ကြီးပြောတဲ့ဟာငါရှူတယ်မှာသွားကြည့်မယ်ဆိုအဲ့သူဘလိုပြောလဲဆိုတော့အကြည့်တော့ဟာသူပြောတော့မိုက်နေတာဟောဟောဒါဒီလိုပြောရတာပဲဆိုပြောအတူယူစရာရှိအတူယူစရာရှိွားပါဟောဒီဒီလိုစတိုင်မျိုးကဒီလိုပြောရတယ်ဘလိုလေလေသိန်းနဲ့ဘလို flow နဲ့သွားရအဲ့ဒါကြည့်ပြောမှာဟောအဲ့လိုပေါ့အဲ့လိုမျိုးတော့အိုက်ကားတော့ကတော့လို့ဖြစ်တော့နည်းနည်းအဲ့မှာအတွေ့အကြုံလေးနည်းနည်းယူတာဒီဘက်မှာကျတော့တိတ်မဖြစ်တော့အဲ့လိုမျိုးတော့ဟုတ်ကဲ့အဲ့တော့ဒီဟာသဇက်ွက်တွေရဲ့ challenge နဲ့ပြီးတော့အခုတရုပ်ဆောင်ထားတဲ့ပွဲစားဇော်ကြီးရဲ့ character လေးနည်းနည်းလေးအမြည်လေးပေါ့နော်ပြောပြပါဦးအဲဒီထဲမှာတော့ကျွန်တော်တို့ကပွဲစားနှစ်ယောက်ပေါ့နော်အဲကိုမြင့်မြတ်ကလည်းပွဲစားပေါ့ကျွန်တော်နှစ်ယောက်ကတငယ်ချင်းတွေပေါ့ဒါမဲ့ကောင်မလေးတယောက်ကိုဘယ်လိုကြိုက်ရင်းနဲ့မှလို့ပြိုင်မက်တွေဖြစ်သွားပြီးတော့မှအဲဟိုတယောက်နှစ်ယောက်ကြည့်မရကြဘူးအဲ့ဒီကလိုက်ဖြတ်ချအောင်အဲ့လိုမျိုးလိုက်ဖြတ်ရင်းနဲ့မှလို့ကြီးစားသွားဖြစ်တော့လေအဲသူတို့နှစ်ယောက်ကညီမနှစ်ယောက်အဲသူတို့အဲအကြီးမနိုင်ငယ်မအောင်သွားပြီးကြိုက်တာပေါ့နော်အဲ့လိုမှနေပေါ့ညာတော့လည်းလို့တလွဲကြီးဖြစ်အဲ့လိုမျိုးဟာဟာသားရေပေါ့ဗျာအဲကြိုက်လို့ပါတယောက်ညာဘောလည်းတယောက်နဲ့တောင်းညာပါဘာလို့လဲဟုတ်โอเคပလေးယားအဲကိုယ့်ရဲ့ character လေးပြောပါဦးအာပလေးယားကတော့ဒီညီမတွေကအငယ်လေးပေါ့ကီတီပေါ့ကီတီဆိုတဲ့ character လေးပေါ့เนาะဆိုတော့အာအငယ်ဆိုတဲ့ထုံးစံတိုင်းပေါ့เนาะလို့အမကြီးကနည်းနည်းတော့ဆရာလုတ်တဲနိုင်ကျင့်တယ်ပေါ့အဲ့ဒါမှကီတီကကြတော့နိုင်ကျင့်ခင်နေရကောက်ပါလေပေါ့အဲ့လိုပါပဲဟုတ်โอเคပေါ့ပါပါလေးပဲရှင်ဟုတ်ဟုတ်ပြီကဲအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဟိုဒီဝိုင်းတရုပ်ဆောင်ဟိုကိုပြင်းမြတ်နဲ့တော့အပြိုင်တရုပ်ဆောင်ရတယ်အဲ့ပုံမှာဘယ်လိုပါလိထူးကြဟိုအဓိကတင်ကန်းစာရရတာပေါ့နော်ဘာလို့ဆိုတော့ဟာတာကြကိုပြင်းမြတ်တို့ကဆရာကြီးပဲလေတကယ်တော့ပိုင်တာနော်ဆရာကြီးတို့လေးတို့လေးမစိုးပါဘူးဆရာအင်တာဗျူးမှာဗလဲကိုပြင်းမြတ်ဆရာတင်ယူရတယ်ဆိုရင်ဟာမှားပြီးတော့လို့တို့လေးလို့ပြောတာအဲ့ဒါနောက်တာပါဆိုတော့အဓိကတင်ရတယ်ကိုပိုင်းဆရာဆိုလဲ flow တွေတင်ရတယ်ခုနကကိုပိုင်းပြောသွားတယ်လေ flow တွေဟာတာကိုပြောတဲ့ flow တွေပေါ့နော်အဲ့ဒါလေးကိုပိုင်းဆရာဆိုလဲတင်ယူရတယ်ပေါ့အဓိကကတော့ခွီနေရတာပါပဲတို့ကြည့်ပြီးတော့ခွီနေရတယ်ချင်းချင်းလေလို့ကောက်ကို dialogue ပြောပြီးခွင်နေရပါဘောဟုတ်ဟုတ်ပြီအဲ့အဲ့မှာဒီမှာတော်တော်များများ highlight လောက်တာကတော့ဒီဘယ်လိုပြောမလဲတော်တော်ကိုဒီမှားသွားတာလားဗန္ဒလား
ကိုယ့်ရဲ့ချစ်သူနှစ်ယောက်ကိုပြည့်တဲ့ခံမှားသွားတယ်ခံအရင်ရဆုံးဆိုတော့အဲ့ဒါဖန်တီးတဲ့အချိန်မှာအဲ့ဒါပြန်ပြောတော့ climax လို့လည်းဖြစ်တယ်တော်တော်များများလည်းအဲ့ဒါအရန်ရန်သဘောကျအရန်ရည်စရာကောင်းတဲ့ဇလန်ဇက်ကွက်တစ်ခုဖြစ်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်တဲ့ဟာလေးကိုနည်းနည်းပရိသတ်ကြည့်ချင်အောင်နည်းနည်းလေးအမြည်လေးထပ်ပြောပြပါဘာလို့ဆို Channel 7ပရိသတ်ကတော့ထပ်ကြည့်မှာဆိုတော့လေဟုတ်အဲ့လိုဖြစ်သွားတဲ့အကြောင်းရင်းလည်းရှိမှရှိရပေါ့နော်အဲ့လို plain မှားသွားတော့မဟုတ်ဘူးအဲ့လိုဘာလို့မှားလဲဆိုတော့လေအဲကျွန်တော်တို့ကအဆောင်မှနေကြတယ်အဆောင်မှနေရယ်ကျော်ကြီးနဲ့ဇော်ကြီးနဲ့အမြဲတမ်းပြဿနာကြီးတက်တော့အဆောင်မူကသူ့အဆောင်နာမည်ကဗါလဲစိတ်ချမ်းမြေဆိုလားမသိဘူးသူ့အဆောင်နာမည်စိတ်ချမ်းမြေဒါပေမဲ့အဲ့လိုဒါပေမဲ့ तू ကဘယ်တော့မှအဲ့လိုစိတ်မချမ်းမြေရအောင်ပေါ့နော်ဒီနှကောင်ပြဿနာကြီးတက်လိုက်ပြီးရင် तू တို့နှစ်ယောက်ပြဿနာတက်ပြီဆိုရင် तू အဆောင်မှာဒုက္ခပေးနေတော့ तू အာယုံနေနောက်နော်ဒီဘဲတွေကိုအဲ့တော့ तू က तू ခန်းလာရများများများလာတော့အဲ့လိုလို့ပဲ तू ညက်ပတ်တာကြီးလည်းရှိရကျွန်တော်တို့ကအဲ့တော့ तू ကတီးရတာမင်းတို့နှကောင်ငါ့ရဲ့သူ့ခွင်းကြီးကြတော့ငါချမယ်ပေါ့ဆိုတော့အဲအတူကြောင့်ပဲအဲအဆောင်မူကနေပြီးတော့အဲလှုပ်လိုက်တာကြောင့်လည်းလိုညာမှားပြီးညာသွားတာအဲလိုမျိုးပေါ့နော်ညီမတွေကြတော့လည်းအရန်ရီစားထားကြတာလေအဲလိုအဖေကအရန်ချုပ်တော့လွတ်လပ်မှုလိုချင်တော့အဲရီစားထားမယ်ပေါ့အဲကနေအဖေကထပ်ပြီးတော့ချုပ်တော့အမရမတက်နိုင်ဘူးယောက်ျားယူရမယ်ခိုးပြေးမယ်ဆိုပြီးအတင်းလိုက်ပြေးကြတာပေါ့နော်ဆိုတော့အဲမှာရင်အဓိကကတော့အတင်းယောက်ျားလူချင်းလို့လိုက်ပြေးနေမှာအလိုအလွဲကြီးဖြစ်ကုန်တာပေါ့โอเคแล้วตัวเพลซอดาวานุดีเลยป่ะเนาะไอ้ตัวนี้ดิယောက်จ้าเนี่ยเลยไม่ไล่ปี้ปูပြီးတော့แลโหယောက်จ้าเนี่ยอ๋อยีดาไม่ทาวูอ๋อเอลิไอ้ตัวนี้สรแล้วเพลงหญ่าว่ะเนาะยีดาไม่ทาวูอ่ะยังไม่รู้หรอกโหตู้เนี่ยอิจิเนี่ยเนเนทุรุซะนั้นป่ะเนาะบะบลูเบ้ဖြစ်ๆโหกูเมี้ยๆกูก็ล้อป่ายกูก็จี้ในอิจิเนี่ยตะแกโหตะแกโหรู้จ้ะสกินนี่ตัดละไอ้ปู่มาတော်ပြီဟုတ်လေ skill တက်လာတယ်ဆိုတာတယုတ်ဆောင်တဲ့ skill တွေပေါ့အောင်ပွဲအောင်လုံးတက်လာတယ်ပေါ့နော်ဒီအဲ့တော့ယောက်ျားတယောက်ကိုအဲ့လိုမျိုးပြန်ပြီးတော့ဒီလိုတကယ်ခြေကြက်ရမှာပြန်ပြီးကြည့်နိုင်တာဒီတကူမှတက်သစ္စာတယောက်အနေနဲ့ဒါတွေကအရန်ရှိန်တော့ရှိန်ပါပဲညလုံးမှာအရန်အဖြေပေါ်သွား AC ပဲဆိုတော့အဲ့လိုမျိုးတော့ဒီ confident နေပဲရတယ်ပေါ့တော့ confident ကတော့ဒီကတော့ဟိုကိုယ့်ရဲ့ visa လေးကိုထုတ်လိုက်တာပါ။ဘာလဲဆိုတော့ဗလဲကအဲ့လိုချွဲတက်တယ်အဲ့လိုတူးသီးသောသမီးလေးဖြစ်တော့အဲ့လိုရန်စုံနေတော့ဟုတ်တယ်နော်။ဒီအဲ့ဒါဆိုတော့ဆိုပါမလားလို့အဲ့တော့အဲ့လိုနည်းနည်းချွဲတက်တယ်အခလေးဆန်တယ်ဆိုတော့အဲ့ဒီမှာလည်းအငယ်မှလည်းဖြစ်တယ်ဆိုတော့အချွဲတယ်ပေါ့အဲ့လိုချွဲမယ်ပေါ့ဆိုတော့အဲ့လိုရီစားဘွားမှာလည်းအကူမြက်မြက်ကိုကိုကျော်ကြီးနေနဲ့ချွဲလိုက်တယ်ဒါယောက်ျားဘို့ယောက်ျားပေါ့ကိုစော်ကြီးကိုဆိုလို့ရှိရင်ယောက်ျားနေနဲ့ချွဲတယ်ပေါ့မာနော်အေးအိမ်တိုင်းပါကြီး1နေပါကြီးကသွားကြည့်ရင်ပြီးမသွားရဘူးပါဘူးပေါ့အဲ့လိုမျိုးပေါ့ပြီးရင်အဲ့လိုဖုန်း password ဖုန်း password ပြောင်းလို့သူ့ရစ်တာအဲ့အဲ့ဒါမျိုးလေးတော့ဒါတော့ကအေးကိုရဲ့ဂျုံမှာပေါ့ချွဲတဲ့ဟာလေးကိုနည်းနည်းလေးဒီကောင်ကြီးကြီးတိုင်းပဲထားဘူးဟုတ်တယ်အဲ့တော့မထားဘူးဒါမဲ့လို့ဆရာဆရာကြီးရောဆရာမလေးရောစကားပဲပြန်သွားမယ်ဆရာကြီးရောဆရာမလေးရောအဓိကပရိသတ်မသိသေးတဲ့ဒီ behind the scene ဆဲမှာအဲ့လိုဒီလိုဒီဟာတာအဖြစ်ပြက်လေးညာတကယ်လို့ရှိခဲ့တယ်ဆိုရင်အမှတ်တရလေးနဲ့ sharing လုပ်ပေးပါလားအဘယ်စကားမလေးဒီလိုတရုပ်ဆောင်ခိုင်းတာလေးငါတို့ဒီလိုလွယ်သွားတယ်အဲ့မျိုးတစ်ခုပေါ့နော်အဲ့ဒီအဲနောက်ွယ်ဖြစ်ရလေးညာရှိလားမတရားတယောက်ဆောင်အခြေခံရှိလားစဉ်းစားတယ်ပြန်စဉ်းစားရှိခဲ့လားနည်းနည်းလေးကြာပြီဆိုရှိခဲ့လားအလွယ်ရှိတော့ရှိမှာပေါ့သမ်းသိမလို့မမမီးတော့အိုးတော့တည်းလည်းသိမကောင်းနည်းနည်းနည်းလေးသိရောမဟုတ်ဘူးဟိုဗလဲရနောက်တကားလေးစုံတော့လေဟုတ်တယ်ဟုတ်တယ်ရောနေရောနေအမှတ်တရတွေအရလို့ဖြစ်တယ်ဟုတ်တယ်ဒါပေမဲ့ပြောဖို့ကောင်းပါတယ်ဒီကโอเคဒါဆိုဘာပြင်ဆင်ခဲ့လဲအဲ့ဒီ character တွေအတွက်ပြင်ဆင်ရဲ့အပိုင်းလေးပြောကြပါတယောက်ချင်းစီပါတော့ဟုတ်ပါအဓိကဘာပြင်ဆင်လဲဆိုတော့ဟိုကျွန်တော်ကပွဲစားလည်းဖြစ်တယ်ပြီးတော့အဓိကတစ်ဖက်ကဟိုဘောနော်ကျွန်တော်နဲ့ဟိုကိုမြင့်မြတ်လည်းဖြစ်တယ်ဆိုတော့ဟိုကိုမြင့်မြတ်သွားတဲ့ flow ပေါ်လိုက်ပြီးတော့လိုက်သွားတဲ့ပုံစံမျိုးပါပဲအများသွားဖြစ်ရတာဟုတ်အဲ့လိုမျိုးပေါ့ तू ဘယ်လိုမျိုးသွားလဲပေါ့နော်ကျွန်တော်ဟို character လည်းဗျာအဲ့လိုမျိုးပြင်ဆင်ရမယ်ဆိုတော့တော့ဘယ်လိုမှပွဲစားလို့ခံစားလို့မရဘူးပွဲစား talkie ဘယ်လိုခုဘယ်လိုဘယ်လိုလို့လို့ကျင့်တယ်ဟုတ်အဲ့အဲ့ဒါကျတော့ဟိုဒီဇညွန်ရဲ့ဟွာပေါ့နော်ဇညွန်ကရေးပြီးတဲ့ဟာပေါ့နော် तू ရေးပြီးတဲ့ဒီ dialogue တွေဒီရဲ့လူရဲ့အဖလိုပါပဲအဲ့ဒါတော့တိတ်ပြောထွေတူတော့မရှိဘူးကျွန်တော်တော့ဒီတိုင်းနေရာဆာအဲ့လိုပြောင်းလဲရတာမျိုးရှိလားဘာလို့လဲဆိုတော့ဘလို့မှပွဲစားဆိုတာကိုဘလို့မှခံစားလို့မရဘူးလွန်ပါတော့ဒီမှာဒါပေမဲ့တကယ်တမ်းကျပွဲစားပုံစံမျိုးရအောင်အမိပြုတ်ဆောင်နိုင်နေဆိုတော့အဲ့လိုဒီ modify လုပ်ရတဲ့ဘယ်နေရာမှာဘလို့မျိုးလုပ်ရတဲ့ပြင်ဆင်ရတဲ့ဘိုင်းတွေရှိလားပေါ့နော်ဟုတ်သူကဗျာဟိုဘလို့ခေါ်မလဲပွဲစားကြတော့လေတူဒီ DM ပေါ့နော်ဟိုဒီထဲမှာရေးပေးရ driver လည်းသူချပေးတယ်အဲအဓိကဒီမှာပွဲစားရဲ့ character ကြီးဆိုတာထက်ဟိုသူတို့နှစ်ယောက်တယောက်နဲ့တယောက်က
ဟိုတွေးလိုက်တိုင်းပေါ့ဗျာเนาะကျွန်တော်ရောင်ရောင်းနေရရောင်းနေရဆိုတာတောင်တောင်ညစ်ပတ်ပြီးလိုက်ရောင်းတာတိမလားဟိုလူကိုဖဲ့ကျင်းတာအဲတဖက်လူပွဲဖြစ်တော့မယ်ဆိုဒီကောင်းပွဲကိုလိုက်ဖြတ်မယ်အဲသူကလည်းကျွန်တော်ပွဲလိုက်ဖြတ်မယ်အဲ့တော့ဟိုသူကဖြတ်တဲ့ခါကျရင်ကျွန်တော်ဘက်ကအခံအိုက်တင်ပေါ့အဲကျွန်တော်ကပြောတဲ့ခါကျရင်လည်းအဲမော်ဘာကျွန်တော်ကဒီပြန်ပြီးတော့ဟိုပေါ့เนาะသူ့ဘက်ကိုပွဲပြောင်းလို့တဲ့ခါကျတော့လေဟိုပေါ့ကိုမင်းမြတ်ဘက်ကသူအဲသူ့ဘက်ကအိုက်တင်လို့ကောင်းအောင်လို့ပေါ့တချို့နေရာလေးကျတော့ဖိပြောတာလေးအဲအဲ့လိုမျိုးပေါ့မျိုးစုံပေါ့เนาะအဲ့လိုမျိုးလေးပေါ့ဒါကတော့ driver လည်းတင်ပြီးရပြီးတော့တစ်ဖက်ကဟိုကိုနဲ့တေးဆောင်တဲ့အဲကိုမြင့်ရဲ့အဲတဘာပေါ်လည်းမူတီယာပေါ့နော်အဲကြတော့ဟိုအရာအတော့အရန်ခက်ခဲကြီးဘာမှမဖြစ်ခဲ့ဘူးအမှန်တမ်းပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒါဒီမြင့်မြတ်ကြီးကိုပါနေတာဟိုကဒီဒီပွဲကြီးတစ်ခုလုံးဒီကားကြီးတစ်ခုလုံးရဲ့ဟောတကယ်ဟိုပေါ့ဂျိုကာပဲပေါ့သူကအဲအဲ့လိုဖြစ်အားလုံးထိန်းသွားတယ်တော်တော်ကောင်းတယ်နော်ဟိုလေဂျိုဂျိုကြီးလည်းတော်တော်ကောင်းတယ်ဂျိုကြီးလည်းတော်တော်ကောင်းတယ်ဒါသူ့အကူ character ဆိုကျွန်တော်ရန်သဘောကျတယ်အဲ့လိုလေ oh my god သူကဘာလို့ catch phrase လေးရှိတယ်အဲ့ဟိုနေရာတေးဥဆောင်နေချိန်မှာ oh my god ဆိုတော့အဲ့ဒါလေး okay ဂျိုကြီးကတော့ဘယ်လိုပဲဖြစ်ဖြစ်ဟိုသူကဟိုသူ့ကိုယ်တိုင်ဟိုကဘာမှမလုပ်ဘဲနဲ့ဟိုဟာတဒီ character ဘက်ကိုဟိုသူက figure ပြန်ပြီးတော့ဖြစ်နေတာဖြစ်တဲ့တော်တော်ကြီးကိုဒါတော့ပြိတ္တလက်ခံပြီးသားပါလားဒါပေမဲ့ဒီလို challenge ဖြစ်တာကတော့ဒီကမင်းသမီးတွေနဲ့အာဒီကမင်းသားကြီးလွှမ်းပိုင်ပါတော့ဟာတကားကြီးဆိုတော့လေဘယ်လိုပဲဖြစ်အာလွှမ်းပိုင်လုံနိုင်ပါမလားဆိုပြီးတော့လေဘာပြောရှိရအခုဆိုရင်အောင်မြင်ခဲ့ရပါတော့โอเคအဲ့တော့မင်းသမီးပဲပြတ်သွားမယ်နော်အဲ့တော့ပလဲကဘယ်တော့ကစက်တောင်ရိုက်သွားတာလဲအားကစားတွေဘာဝါသနာပါပြီးတော့ဘာဘယ်လိုမျိုးအရင်က miss ဘွားနေဒီတိရုပ်ဆောင်ဘက်ကိုဘယ်လောက်ထိနဲ့နဲ့နဲ့လုံနေပြီလဲပြီးတော့ကျောင်းစေးကျောင်းရဲ့အခြေအနေလည်းပြောပြပါဦးအာဗလဲကစက်တောင်ကတော့အဓိကအားနေလို့ရိုက်ဖြစ်တာပေါ့နော်အာကိုဗစ်မှာဗလဲတို့ဘာမှမရှိတော့ဘူးလေဆိုတော့အဲ့လိုအိမ်မှာနေနေရမဲ့တူတူတော့အဲ့လိုလေကကြတော့လေ့ကျင့်ခန်းတစ်ခုအမြဲလုပ်နေရပါဘောအမြဲဝိတ်ထိန်နေရတယ်ဆိုတော့အဲ့ဒါနဲ့ဒါစားလို့ထင်တယ်အဲစားတာတော့စားရတယ်အဲ့လိုမျိုးပေါ့နော်ရှင်းနိုင်မဲ့ဩမစိတ်ကမင်းစီပဲအကြောင်းနေတယ်ဆက်ကြည့်လေကိုပိုင်တက်တွက်တယ်ဩအဲ့တော့ဟိုလေ့ကျင့်ခန်းကတော့လောက်ရတာပေါ့အဲ့ဒါနဲ့စက်တောင်ကတငယ်ချင်းတွေနဲ့အဲ့လိုရိုက်ဖြစ်ရင်းနဲ့မှာပိုးပါသွားတာဩအဲနိုင်ကျင်နဲ့စိတ်တည်များတော့အဲ့နဲ့ဟိုအဲ့လိုတည်တည်ချာချာတောက်လျှောက်ရိုက်ဖြစ်သွားတာပေါ့ဝါသနာအနေနဲ့ပါသွားရင်ရိုက်ဖြစ်တာပေါ့အဲတေးဥဆောင်ပိုင်းကမိကောင်ကသုံးခုเนาะဆိုတော့မလေးခဲ့မိကောင်เนี่ยစတိုင်ကြီးမေးရအဲတေးဥဆောင်ပိုင်းကကြာဗလဲကဟိုအမှန်တိုင်းပြောရင်ကိုကကိုဝါသနာအဲ့လောက်ကြီးပါမယ်လို့မထင်တာဘူးဗောနော်ဘာလို့တေးဥဆောင်လောကအရင်ပင်မန်းနေ item လောကအရင်ပင်မန်းနေအဲဒါပေမဲ့တကယ်လုံးကြည့်ရဲ့ခါမှာအဲ့လို character တစ်ခုစီးမျောပြီးလောက်ရတာတော်တော်လေးသဘောကျရတယ်အဲပြီးတော့အဲ့လိုဟို acting လုံးနေရတာဟိုတော်တော်လေးသဘောကျတော့ဗလဲဒီဟာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဒီလမ်းပေါ်လုံးဖြစ်တာဗော Miss Mine ကတော့ဗလဲတိတ်ပြီးတော့ဟိုအသက်ရတစ်ခုလဲအာရှိပြီဆိုတော့တိတ်မပြိုင်ကျင်တော့ဘူးပေါ့เนาะဆိုတော့တေးဥဆောင်ပိုင်းကိုတော့ပို့ပြီးတော့အာအားထားပြီးတော့လုပ်ဆောင်ဖြစ်ပြီလားဖြစ်သေးဆောင်ဝင်ရတော့လောလောဆယ်တော့ဖြစ်သေးပါဘူးလဲရိုကိုဗစ်မှာပိတ်သွားတာ ਨੇ ဆိုတော့လေဟိုចောင်းကတန်းတန်းဖြစ်သွားပြီးတော့အခုမှတော့ဟိုဒီចောင်းစာဘက်မှာတော့နည်းနည်းလေးတော့ပြန်လုံးနေအပ်ပေါ့ဟုတ်ပြီအဲ့ကဲအဲ့တော့ဟိုမင်းသားကြီးပြန်သွားမယ်မင်းသားကြီးကအခုကြည့်မဲ့ Channel 7နေကြည့်မဲ့ပြည်သက်တော့လေဒီကားနဲ့ပတ်သက်ပြီးတော့အာပြောချင်တဲ့စကားလေးတစ်ခုပြောပြပါမတရအဲဒီကားလေးကပေါ်ပါပါလေးနဲ့အဲ့လိုပေါ့နော်စိတ်အပန်းဖြေမဲ့အဲလို series ပုံမျိုးလေးပေါ့နော်အဲ့တော့ဒီကားကြီးရဲ့ခါကျရင်ဟိုဘာရမလဲဆိုတော့စိတ်ပန်းဖြေမှုရမယ်ပေါ့တင်ဘူးကြည်ရတဲ့ခါကျရင်ရီးရမယ်ပေါ့နော်အဲဒီလိုမျိုးလေးပေါ့စိတ်ပင်ပန်းတဲ့ခါကျကြည်ကြပါပေါ့ Okay အဲ့တော့ challenge တစ်ခုလေးလုပ်ရှင်တယ်ဟုတ်ဆိုဟိုဘာပြောဟိုဘယ်လိုပဲဖြစ်ဖြစ်ဟိုဒီအပြင်က character တွေနဲ့တည်တယ်ကွာဟိုမှာလွှမ်းပိုင်လဲအပြင်မှာဘလို့ character လဲဆိုတော့ကိုကောင်းကြီးကတည်တယ်ပေါ့နော်ပလဲထုံနေတော့အဲ့လိုတည်တာဖြစ်တဲ့အတွက်အခုဇောက်ဝင်ခန်းလေးတစ်ခုလောက်ခိုင်းမယ်ဟုတ်ပလဲခုနောက်တော့ပြောတယ်ချွဲတာရစ်တာအဲလောက်ရတာများတယ်ဆိုတော့အဲ့တော့လွှမ်းပိုင်ကိုချွဲကြည့်ပါရစ်ကြည့်ပါအဲ့တော့အပြင်က character နဲ့များနည်းနည်းစင်လားဒါမှမဟုတ်ကွဲထွက်နေလားဆိုတာလေးကိုပြည့်တယ်ပြကျင်တာပေါ့နော်အဲ့တော့လွှမ်းပိုင်လဲအရစ်ခံအချွဲခံလေးဆိုတာဘလို့ဖြစ်သွားလဲဆိုတာလေးလည်းတစ်ချက်ကြည့်ကြပါလေ။လုံးဝလုံးဝအန်စင်းပါကင်မရာပြပေးပါလက်ကလေးပြပေးပါ။ကြိုက်တယ်လို့ချွဲလို့ရတယ်။ကြိုက်တယ်လို့ရစ်လို့ရတယ်။ကြိုက်တယ်လို့စကားပြောလို့ရတယ်။ချွဲဟုတ်ပြီနော်။ Okay နော်။အဲ့ဒီတည်းကဟုတ်ချင်ပါလို့ဟုတ်တယ်။ကြိုက်တယ်လို့ပြောကြိုက်တယ်လို့ဒါပေမဲ့ဒီဘက်ကချွဲရရစ်မဲ့တောင်းဝင်။ဟိုဘက်ကချွဲရရစ်တော့ခံရမဲ့တောင်းဝင်။ဘလို့ response လုပ်မလဲ။ဘလို့ reaction ဖြစ်မလဲပေါ့နော်။ဥပမာနောက်ဆုံးကွာပါလဲဟိုထဲမှာ phone password တောင်းတာလားမသိဘူးနော် right ။အဲ့အဲ့လေးတခုများကောင်းနေမှာပေါ်လာတယ်ဆိုရင်ဒါနီးစက်တဲ့ဟာလေးခုလုပ်လို့ရတယ် okay as you like ။ Why? ဘာလို့ဘာလို့ဘာလို့စပင်ကြီးကအဲ့လိုကြီးလှုပ်တာ။စပင်ကဘာဖြစ်လို့လဲ။ play မကြိုက်ဘူးလား။ကြိုက်ဘူး။ခိုင်းဆိုလို့ရှိရင်အမိုးလေး။ဘာစပင်ကအမိုးလေး။ shake လေး။
ဟိုပလဲကိုမြဲအဲ့လိုမိုးဝေးထားမယ်ဆိုရယ်ဒိဗန်နဲ့အဲ့စပင်တော့အခုဘာလို့အဲ့စပင်ကပြောင်းလိုက်တာဘယ်သူကအဲ့စပင်နဲ့လှရယ်လို့ပြောလို့အဲ့လိုပြောင်းလိုက်တာမဟုတ်ဘူးဒီဟိုဒီလိုကြီးကအများကြီးရိုးနေလို့ဒီလိုလေးကော့လိုက်တာအဲဒီလိုလေးကော့လိုက်တော့ပလဲမချိုက်မပြေဘူးလားပလဲမချိုက်ဘူးမပြေဘူးမချိုက်ဘူးအရင်ပုံစံနဲ့ကြိုက်ပလဲနဲ့ဒူအောင်လေဒီမှာဒီလိုအကောက်ကောက်လေးလည်းလို့ဖြစ်တာဟုတ်ပလဲကောက်ကောက်ကစိတ်ကောက်မှာမဟုတ်လို့ကောက်ထားတာစပင်ကိုဩကိုပါကစိတ်ကောက်ပိုင်ဝင်မရှိဘူးအဲ့တော့ဘာလို့စပင်ကိုအဲ့လိုကြီးလှုပ်ထားလဲဘသူကအဲ့လိုလှရလို့ပြောလို့အဲ့လိုလှုပ်ထားလဲမဟုတ်ကိုကဟိုပဲလှရထင်တာပါဘသူမှမပြောပါဘူးမပြောပါဘူးဟုတ်လို့လားတေးကြလားအဲ့လိုချင်းချင်းပြောင်းမေးကိုချင်းချင်းဆက်နဲ့အဲ့လိုခါးဆွဲပေးမိဘူးနဲ့ထိုးပါရအောင်ကိုချင်းတော့မိဘူးနဲ့ထိုးပေးအဲ့ဆိုချင်းနဲ့ဟာမဟုတ်တာရေရော်လမ်းအမကကောက်နေတယ်ကောက်နေတယ်အဲ့ညှို့ညင်တာလားသရေထွေးပြီးတော့ဒါပြောင်းကြလိုက်တော့ဟုတ်လားညှို့ညင်တာလားညင်ပါဘူးညင်ပါဘူးโอเคโอเคกลับๆครับโอ้ยจ้าว่าจะเบี้ยคุณน่ะเนี่ยนอกจนเนี่ยตัวคืออขွင့်จ๋งโนนอกไล่ตอนโอเคだแม้ดีเฉยมาดีเนี่ยมาไดรเตอร์เตี่ยวตาชื่อดีเลยส่วนดีแทปอบีตบว่าจะအတန်နေအတန်ထားရရှိသေးတယ်။ဘာကြောက်နေရလဲ။အတန်နေတော့တုံသွားကြောက်။ကြောက်ပြီဗျာ။အာနာ။ဟိုတစ်ခါလေးအာနာ။ဇောအာနာ။ဇကားထဲမှာဟိုကလေကြောင်ကြောင်တန်နေပါကြာဘူးလား။ဟမ်။တေးဥဆောင်နေသူ့ရှိရကြောင်တန်နေမှာထွက်လာကြာဘူးလား။ကြောင်တန်။ဘာကြောင်တန်တော့။ဟုတ်ဆိုโอเค။ဒီလား။ဘာကြောင်တန်တော့။အဒါမှမဟုတ်ဒါတော့ကိုကောင်းရဲ့ဘူးတိမှာပေါ့။ကြောင်တန်။ရပြီရပြီရပြီ။ဘာလို့လုံးဘူးပါကြောင်တန်ဆိုတာများလဲ။ဟာဖလဲကဟိုကညီစာမထားဘူး။Okay. I'm going to look down. I'll be okay. I say you know break that the เนาะဒါခုနတော်တော်ကိုပျော်စရာအများကြီးနဲ့ပြည့်စုံနေတဲ့ကားလေးဖြစ်တဲ့အတွက်အမြဲတမ်းဒီကျွန်တော်ရဲ့တရုတ်ဆောင်လေးကိုအားပေးပါချစ်ပေးကြပါဒီတက်မှုကလည်းအောင်မြင်မှုအများကြီးရရှိအောင်ပြည့်တက်ကြီးဝန်းရံပေးပါလို့ပြောချင်ပါတယ်။ Okay. အဲ့တော့အခုဒီကမင်းသားမင်းသမီးရောနှစ်ယောက်လုံးကိုကျွန်တော်ကိုနိုင်ရှိုးမြန်မာအစီအစဉ်မှာဂိမ်းလေးတစ်ခုဆော့ချင်ပါတယ်ဖိတ်ပါတယ်လို့ကဲဟုတ်ကဲ့ဟုတ်ကဲ့ဒီမိုက်တင်ရကျော်ပါ